去，你说个笑没？你听说嘛？所以爱你不要跑，不然。你还在这里在吵的，开了，你没空开了。你还在这里在吵的吧？啊？你还在说地了？来来。Everybody die. Oh my God. Yeah, oh my God. Yeah, I'm going to die. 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 Yeah, I'm going to die.ดูกองเพียรันเนี่ยดูโซเพียรันเนี่ยไปหาด้วยบ้างเลยมุ่งยาบาสุมาฮะยาบาเออยาบาเออตอนนี้ยาเดี๋ยวได้จังบ่ตัวนี้แต่ตอนเนี่ยมันจะเป็นนี่ละเนี่ยไปหาด้วยหรอได้ละฮ่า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 ดูแต่ตอนด้วยละมันก็เป็นเอ๊ะนี่ละด้วยละแต่รู้สิปูเรียบร้อยภาษาสิละภาษาโบย่อละโบเช่นนั้นเนาะด้วยละด้วยละฮะเวลาการเล่นเป็นไงเรเล่ภาษาไหนการเล่นอะไรได้การเล่นเป็นไงปูเรโอ้พี่มาละเก่งเนี่ยมาละอันนี้มันการมองได้ผู้ดีบรรลุลงเลยเขาแต่ดีการมองได้เห็นเตียงเนี่ยได้เขาไม่ได้การไม่ชี้บรรลุลงเลยการไม่ชี้บรรลุลงเลยไม่ได้แต่ไม่ได้แต่รู้อย่างไรฮะไม่แน่ทำไมต้องมาดูข่าวมาบอกเพราะว่าดูเยอะว่าไหวว่าดูต้องละบ我把你一个的方案大陆的迷路现在在这次的我们来看不一定在这次的来看好吗没过我没压的没的都没啊我的爱人的地上有点我们อ่ะคุณพ่อผมเยอะได้ทําพ่อคุณได้ทําเยอะได้ทําญาติเยอะมาล่ะอำมันเยอะมาญาฮะพวกเราญาติญาติก็ไปพี่ว่าเอ้ยอ่ะพี่ว่าไม่ทันญาติไอ้สัจฉิมาปีนี้กูทุกตัวทุกตัวทุกตัวไอ้สัจฉิมาปีนี้ถูกป่ะล่ะโหญาติเยอะมั้ยส่วนเนี่ยญาติไม่ดันไดพ่อมึงอ่ะตัวมาดิอำมันไดเยอะมั้ยส่วนอำมันไดตัวมาดิอะคุณสะท้านเสร็จเยอะกว่าตารู้ตะมีโตตะบอเว้ยถูกป่ะအဲ့ဒီညာရဲဆိုတဲ့နေရာမှာညာကျင်နေတပမညာကျင်တော့ဘူးဆိုနှမျိုးပွဲသွားပြီလေဒီလိုလေးတော့ဘုံမှ chance ပေးလိုက်တယ်ဒီခန်းထဲအပြင်ဘက်ရဲ့ဒီခန်းထဲမှာခုဘုံဘုံနဲ့စကားပြောတဲ့အိုက်အပြင်မှာရဲ့ဒီအထဲမှာရဲ့အခုဆက်ညာကျင်နေလားမညာကျင်နေဘူးလားမညာကျင်တော့ဘူးလားနေရာပိုင်းရလို့လေအဲ့တော့ညာနဲ့ညာလည်းပဲအချင်းနိုင်ပဲညာနိုင်မှာလို့တွေ့တဲ့လူညာတွေ့တဲ့လူညာကောင်းမလေးတွေ့နေတာမရှိဘူးဆိုဩဘုရားအဟုတ်မှတ်သွားရင်ဘောဟာရောတန်းညာနေဆိုတော့သူ limit မရှိတာရှိတာဟုတ်လား time limit ရှိတယ်လေ location limit ရှိတယ်လေ environment limit ရှိတယ်လေ situation limit ရှိတယ်လေဟုတ်လားအခုဘုဖို့တို့ဒီခန်းထဲကြတော့ညာကြအိုးမလားမညာကြတော့ဘူးလားသာလို့သမီးတို့သဘောไอ้เจ้ามาตาลุตมิโลปอมูดีดีมาพ่อมาเสร็จเดียวมาดิเสร็จดีญาจะอู้มะล่ะมะญาจะรออูล่ะญาโอ้เสร็จแล้วปีนไหนลุล่ะไอ้โหลမျိုးปีนไหนดิตะนายหลอกก็มะญาเว้ยนี่ไหนล่ะปีนไหนโอ้กูปีนไหนเนี่ยเจออาวะญาดีล่ะก็หอบออกเนาะอะกูตะนายเจออาวะญาดีเนี่ยเจอล่ะหอบออกเนาะครับไอ้พ่อเนี่ยสกาปิ๊บๆเปียวๆขึ้นในรูปาล่ะအဲ့ဒါနဲ့ညာတာမဟုတ်ဘူးတော့မှန်နေပြီနော်ဟုတ်လားမေးတဲ့သူနဲ့ခြေတဲ့သူနဲ့ဘယ်သူကခက်ခဲတယ်ဘယ်သူ
went with Lee. Lee do ne, Chi le do ne. But you are tech here, Lee, but you went with Lee. Kami Chi le do ma, me who no creepers here, no lam do na. Chi le do ma, me le do ma. But do na. ครีเอชั่นปาวางก็มีได้ตัวมาชื่อดาครีเอชั่นตัวมาชื่อดาอู้ตะเก็บตะเก็บอีมะญาอู้มาดาเนาะเนี่ยน่ะเลยจะเปียงบ่าดาเฮาเนี่ยญาเนี่ยน่ะพูดတော့ผมว่าเซ็นเซอร์ที่ดาผมเซ็นเซอร์ดาแล้วมีได้ตัวเนี่ยผีได้ตัวมีได้ตัวเนเนนี่ครีเอชั่นปาวางอู้พี่တော့นี่ชื่อได้พี่นี่ก็ตะคู่นี้ก็ไม่รู้เลยคุณน่ะ มีเนี่ยเนาะแต่มีก็ไรท์วินตัวมาพี่อ่ะไรท์แอนด์ซ่ามามาดิเอานะผมรู้อยู่หรอมั้ยเว้ยเซ็นเซอร์แต่ดูมีก็มีแต่กว่าဆိုပြီးတော့သူเซ็นเซอร์တော့ဆိုတော့အသက်ကလည်းသူ30ကျော်ပေါ့အခုဒီမှာကအနာတာပြီးမလားဒီထဲအဲ့ဒီမှာပါပါဘူးတော့30ကျော်အေးစင်းနေနေမေးနေပို့ပြီးเซ็นเซอร์ဖြေရမထွက်ဖြေရမထွက်သူ့ ဖေလို့တယ်ဖေကောင်မေးပါတော့ဘုရားစဉ်းစားနေလို့အဖေကစဉ်းစားနေတာနဲ့၃ရက်ကြာတော့မိကုန်းတစ်ခုမေးဖို့ကဟာမင်းမြန်မေးဖို့ပေါ်တာမှာကွာငါကဝိုင်းကူမေးနေပြောတာမေးပါလေမေးနေတာသူများမေးဖို့ကိုပဲကွာကိုအရင်မေးကြတာလေဟုတ်လားမေးဖို့ဆိုတာဒီသူများမေးဖို့ပါတယ်လေကိုကိုအရင်ညမေးပြီလားလေ ကိုကိုကိုအရင်မေးနေရတာလေမိကုန်းတစ်ခုကလုံးဖို့မလွယ်ဘူးနော်ဆိုတော့ဆက်ဘဝဝဲအစ်မိုင်းနာအနေနဲ့ဆရာတွေအနေနဲ့မိကုန်းထုတ်ပြီးဆိုသူမိကုန်းသူအရင်ပါလုပ်နေရကိုကိုပြန်မေးပြီးဖြေကြည့်နေရတာလေဟုတ်လားမိကုန်းတစ်ခုကိုခရီးလုပ်တယ်ဆိုတာဒီအဲ့ဒီလူကိုယ်တိုင်ကဘာသိနေမှလို့လို့ရပတ်တယ်မလား ตุ๊กเนี่ยยินเมียมาละกูก็ยินเมียหะผมมองสงสัยนะบาบาลงมารู้สิครับคุณยောက်ล่ะดิแท้วันน่ะเรามาบาลงมาไม่รู้บาลงมาไม่ติดกูอะนะพยายามเช็คโพ้ขึ้นไปก็อีกเมรู้เมแม่ปกกูหาพัชนะทุกข์ชีวิตตุ๊กเปลี่ยนตุ๊กเปลี่ยนพี่แล้วก็ลงมาได้ทุกข์ก็ไม่ดีอ่ะ လက်ခံတော့ကိုပြောတာလက်ခံတာအဲ့ဒီကိုမေးခြင်းနဲ့သူများမေးခြင်းနဲ့မေးခွန်းကိုကိုကိုမေးရမယ်လို့လက်ခံရင်အဲ့ဒီ experience မျိုးအဲ့ဒီလိုမျိုးကိုလုပ်ဖက်ဘူးသလားအဲ့ဒီလိုမျိုးကိုလုပ်ဖက်ဘူးသလားဖြေဖို့ဘို့ဘို့မဖြေဖို့ဘို့မဖြေလဲရမေးခွန်းမေးတဲ့ပုံကိုဒီနံပါတ်1 ကိုမေးတဲ့အချက်မေးရူးပေါ့ဟုတ်လားလေးတက်တာပါလို့လို့ဘယ်လိုပြောဟုတ်လားလေးတက်တာပါလို့လို့မှတော်သေးတယ်အီးပေါက်တာပါလို့လို့ဆိုတော့ဟာအဲ့တော့မေးခွန်းတစ်ခုကိုမေးတော့မယ်ဆိုရင်အဲ့ဒီမေးခွန်းမေးမဲ့သူကဒီမေးခွန်းသူကတော်ပါလို့မေးရတယ်လက်ခံကြည့်ရတယ်လက်ခံ မေးဘူးလားပုဂ္ဂိုလ်ကမေးဘူးလားအဲမေးဘူးတာဘယ်လိုမှမေးဘူးလဲပြောပါအများကြီးပဲပေါ့ပြတခုတော့မပြောအများကြီးတော့ဘုံမသိအချိန်မရလို့တာတခုတော့မပြောဘူးလို့ဆိုရင်မေးစရာပတ်သက်ကောင်းဘူးလားမေးစရာပတ်သက်ကောင်းဘူးလားအဲ့လိုမေးကုန်တယ်ဘာလို့လူတွေကသူ့ဘာကိုတက်ပြလာလဲအဲ့ဟာအိတ်မေးကုန်ကြီးရတခုပြောလူစရာများလိုက်ပဲမေးရတယ်လူတွေကဘာလို့သူ့ဟာသူတက်ပြလာတယ်တက်ပြလာတယ် ဒီကတချို့လူတွေကသူ့ဘာဒီပရက်စ်ပြီးတော့တက်ပြလိုက်တချို့လူတွေကအော်တက်ပြောတဲ့အချိန်မှာပါပြီးတာအဖြေရွယ်ရွယ်ဒီတက်ပြလို့ဆိုပါတော့ဆိုလေဟုတ်တယ်မလားမေးခွန်းမေးရတာတအားဖြစ်တာနော်ဖြေတာလွယ်လွယ်လေးဒီတက်သူကသူမေးလိုက်ဒီပြောလိုက်ဒီပရက်စ်လို့တက်ပြတယ်ဆိုဖြေတဲ့ကဘာလို့တက်ပြလာလို့ဆိုဒီပရက်စ်လို့ဆိုလွယ်လွယ်လေးဟုတ်တယ်မလား depression not the only cause there are many causes
depression is one of the examples to the cause. Depression 是来自的吧? Depression 是来自的吧? 害怕是来自的吗? 我告诉你,后来你听哪里? 然后听哪里? Depression 要人带点听哪里? 后来听哪里带? Depression is one of the causes. There are many causes underneath. 也不要说,等一下哪里带? Don't think so, depression is the main cause. Main cause. Actually, proximate cause. Depression is a proximate cause. What is the cause of the depression? Depression machine is a yeah? Depression machine population. Population. And that population called it. Depression, population. ဟမ်အဟိုဒီပရက်ရှင်တကယ်လို့လေဒါတော့ပဲခုခုပြောကြည့်တာကဟိုတန်းတို့သမီးတို့ခင်ဗျားတို့ဘုံမှန်တာအာအာကုတဲ့တာအာချက်တယ်ဒါတို့သမီးတို့ဆရာမိဘလို့ချင်းဘာလို့လဲဆိုတော့ဒါတို့သမီးတို့မိဘမျိုးဘုံမဆင်းလာတတ်ဘူးဒါတို့သမီးတို့ရဲ့အတွင်းမိဘမျိုးဘုံမနားမလဲဘူးလေအဲ့ဒါမို့မိဘလို့ချင်း ဆိုတော့ဒါတို့သမီးတို့ဒီရွယ်မှာဆိုရာဒီစားနဲ့ပွဲလို့တတ်သိခြင်းနဲ့ဆိုပါလို့ဖြစ်နေပါဘုမမအဲ့ဒီအတွင်းမျိုးဘယ်လိုမှတွင်းမရအောင်လေဒီအသက်60ကျော်ကြီးဟုတ်တယ်ဘုမမအဲ့တော့ဒါတို့သမီးတို့ဆိုဘာလို့ဒီနာလဲဆိုမိဘလို့ခြင်းတာမိဘတို့ကဘယ်လိုခရီးလုပ်မလဲမိဘတို့ကဘယ်လိုခရီးလုပ်မလဲဆိုတော့ဟုတ်ကြည့်လေဆိုတော့ဒါလေးရဲ့စဉ်းစားဆိုတော့30ကျော်ပါ ตรงนี้เสร็จมาเสร็จแล้วพี่น้องมาห้าตัวเมียน่ะจะเช็ดเปียงตัวตัวเนี่ยเฮ้ยกูไม่รู้เนี่ยอ่ะอย่าเลยไม่รู้เนี่ยแล้วสรุปอย่างนี้ก็ไม่ปากไม่เห็นน่ะลองเปียงซะเลยอภิธรรมจี้เลยสะเปียงเนี่ยตุ่ยน่ะถ้าตุ่ยน่ะบ่อภิธรรมจี้มุสิกมวยตุ่ยน่ะเลยอ่ะตุ่ยน่ะบ่อตุ่ยน่ะน้องมุสิกมวยไอ้เรื่องเนี่ยบ่มีจริงอ๋อที่มุสิกมวยสรุปดิสะเปียงเนี่ยอเม็ดล้าโหลมีจริง ตรงเนี่ยเราเราน่ะเหมียวเสียกองดิเมฆงอ่ะเมเสียหุ่นล่ะดิเมฆงอยู่ห่าเมเสียล่ะดิเมฆงอั่วอันเนี่ยตอนเชิงอเหมียวก็กองกว่าตรงเนี่ยเหมียวหุ่นล่ะหุ่นล่ะดิโมเสกโมยะดิสะเนี่ยอเม็ดล่ะสรุปไกลตุ๊เซ็นบ้านเนี่ยตุ๊เนี่ยอเยชิ้นโตตั่วจีตะมอง ဒီမေကုံမျိုးဟာမေးစရာလားဒီမေကုံမျိုးဟာစဉ်းစားစရာလားနံပါတ်1တော့ချက်ချပြပါကိုမေကုံကိုကိုမဖြေတဲ့သူတော့ဆိုးတဲ့မေကုံရှင်ရှိဟုတ်လားဒီနေ့ကိုဒုက္ခပေးတာပဲဖြစ်တယ်ကိုမေကုံကိုဖြေရတဲ့ကံနဲ့သူများရှောက်မေးနေတယ်နိ If I say the answer, right, he cannot say the answer. So I want him to say the answer. ဟုတ်ပြီ ဘုံဘုံဒီအခုမေးမိရက်စော်လို့ဘယ်တော့မှမဖြစ်ရက်စော်လို့ဘာလို့မဖြစ်ရလဲဆိုရက်စော်လို့ဖြစ်တယ်ဂျက်စ်ဂရင်းနဲ့နော်လေဂျ်ဖုန်းကတော့ဝမ်ပွိုင်းတော့ဘူးကိုအမြင်လေးနဲ့ကိုတွေးပြီးတခုလေးနော်လေဂျ်ဘုဒ္ဓကဘေးလိုက်တာပဲအဲ့လိုဖြည့်ပြီးတော့ဘုံဘုံခံစားချက်ကအဲ့ဒီလူရဲ့စဉ်းစားတွေးခေါ်တတ်တဲ့အနာလတိ analytical study ရုပ်ကိုပြောရတဲ့စာရုပ်ကိုဖြည့်စည်းပြတယ်လို့ခေါ်တယ်။အဲဒါမျိုးဘယ်တော့မှရက်စော်လို့မဖြစ်ပါဘူး။ဒါ depression ကိုကော့စ်လို့ပြောလို့ဘုံဘုံဟာ population ထက်ပြော။အဲ့ဒါလို့နောက်ထပ်အများကြီးတွေရှိသေးတယ်။ဘုံဘုံဘယ်တော့မှဘယ်သားဘယ်သမီးဘယ်သူငယ်လူကြီးမှရက်စော်လို့ definitely မဖြစ်ပါဘူး။ဟုတ်တယ်ချုပ်ပေါ်ကြီးရပါဦးရက်စော်။အဲ့ဒါအဲ့ဒီခုံကြီးပါ။ဟုတ်ပါလား။
definitely ဖြည့်ခဲ့သည်ရှိတော့မာနာမှန်လားလို့မေးရင်ကိုကိုဆက်နေတော့ကိုမှန်မှာကိုပိုင်တော့ပြနေတော့ကိုမှန်မှာအဲ့ဒီကြောင့်ညင်းညာခုံရမှာလေဘယ်တော့မှမဖြည့်နိုင်ပါဘူးအဲ့ဒါကိုညင်းညာခုံတော့ဝါသနာမပါပါဘူးအခုဒါတို့သမီးတို့တွေးကြည့်နေဆိုတာဒီ narrow angle ကနေပြီးတော့ wide angle ဖြစ်ဖို့ narrow minded ကနေပြီးတော့ open minded ဖြစ်ဖို့The stable on the one point, the other stable on the. So many kinds of the problem. เชลโคมล่ะเพรสเชอร์คอมล่ะชื่อยิงก็ไอ้ล่ะคลีนเนี่ยมันลุกอ่ะตุ้ยจริงๆมันตุ้ยไม่ได้เปียวจริงๆมันตุ้ยไม่ได้อะคุณนี่แท้จริงแท้ปุ๊บๆยาตุ้ยมันดีนี่ก็แท้แท้ล่ะไอ้อนิจเนี่ยตุ้ยตีตัวไอ้ตุ้ยแท้ออกมาหมดกูนี่แท้จริงๆแท้นี่แหละตุ้ยไม่แท้แต่ตัวเปียวตุ้ยเนี่ยออร่าจังหวะไม่แท้ล่ะเว้ยขึ้นปุ๊บกูน้ําเลยตุ้ยไม่แท้ล่ะไม่พอล่ะนายบลูมันไม่พอล่ะนายเซตติ้งเซบ่าก้องล่ะย้ายขึ้นมาย้ายก้วยด้วยอ๋อน้องสุดียึดทาไปพ่อมองว่าตู่มาหมองกูดิคู่อเพียเนี่ยเนี่ยคู่ดิถูกป่ะคู่พ่อมองပြောได้แม่บักขันเนี่ยเปลี่ยนเนี่ยโลยาเลยดิแต่ถ้าตามีได้เมโกโหดิเพรสชั่นฮะเมนคอสโลပြောได้ตาแม่บักขันพ่อมีแม่บักขันเนี่ยแม่บักขันเนี่ยนอกจากตาပြောละไอ้ตะบะพ่อมองไฮโหပြောเลยดิญาติเนี่ยแท้ตัวတော့ဖို့ pressure လို့တုံးလိုက်နောက်ကအဲ့ဒီနှစ်ခုပြောတော့ body pressure လို့ပုံပုံတုံးတယ်ဘာပြောပြီးကျင်တာလဲဆိုတော့ so many causes ကိုမြင်အောင်ပြောတာ narrow minded နဲ့ open minded ဖြစ်စီဟုတ်ဘုံဘုံပြောတာလက်ခံလားနောက်ဆုံးပုံပုံပြောမယ်တာဗန်းနေရာနေတာပြောမှန်တာပဲအဖေနဲ့စကားပြောပြဿနာတက်တယ်ဆိုရင်အဖေနေရာတာမဝင်နိုင်ဘူးတမီးတမီးနေရာပြောရင်မှန်တာပဲအမေနဲ့အဆင်မပြေဘူးဆိုအမေနေရာမဝင်နိုင်ဘူးရိုးရိုးလေးပြောရင် replace လုပ်နိုင်ရတယ် replace လုပ်နိုင်ရတယ်တနည်းပြောရင် agree with the disagreement လုပ်နိုင်ရ gentlemen ဆိုအဲ့ဒါပဲဘယ်လိုပြောရလဲခံပါတော့သူတို့ကြိုက်တယ်လို့တွေးလက်ခံတယ်ပုံမှန်ဘုံဘုံနေတော့မှဖြည့်ယူတယ်ဘာတွေးတယ်လဲလူသားနဲ့ပြန်အောင်မပြောရဘူးတွေးပါတဲ့တော့တွေးပါကိုယ်ကိုအားရပါရတွေးပါဒီလိုမိုက်တဲ့လူညာတိောက်ကိုတွေးကြတာမပြောရဘူးနောက်တမကိုတွေးတာဤကိုရှက်เสียမှန်းသိလာတာလေသူများမတွေးနဲ့ပြောတိုင်းမတွေးအောက်တိအောက်တက်နဲ့ချိန်တွေးနေတယ်ဟုတ်လားအဲ့တော့ဘုံဖြံမေးမယ်အခုပဲပြန်မေးမယ်လေတွေးတဲ့နေရာမှာသုံးရက်လုံးတော့အကျိုးမရှိတဲ့ဟာမျိုးမေးဖို့စဉ်းစားနေရတော့နှမျိုးစရာပေါင်းတာပေါ့အမေတို့ဒီလိုတော့တော့၃ရက်တော့စဉ်းစားမှပြဆိုစဉ်းစားပြီ။အဲဒီလိုတော့တော့၃လစဉ်းစားဦးမယ်ဒီမုတ်စိတ်မိုးရသပေရဲ့အမြင့်လားစဉ်းစားတော့ကုက္ကပစီနဲ့ကိုပဲလေ။ကို့အဘယ်ဒီနဲ့ကိုပဲလေ။စဉ်းစားတဲ့သူကမစဉ်းစားနဲ့လို့ပြောပါအောင်။တွေးဖို့ကွက်ကိုတွေးကြည့်ရင်တွေးဖို့အခုသားတက်တည်လာစဉ်းစားတယ်လေ။ဟုတ်တယ်မတက်တည်လာဘာလို့လဲစဉ်းစားလဲ။အဲ့တော့တက်ပြီးတာဘာလို့လဲလို့စဉ်းစားတာလဲဆိုရင်တက်မသိကြဘာလို့လဲလို့စဉ်းစားရုံမရဘူးလားဟုတ်တယ်မဟုတ်လားဒါမှမဟုတ်တက်ပြီးတာဒီတက်မသိတာဒီခဏထားလိုက်တော့ကိုရက်မလားကိုထိုင်မလားကိုသွားမလားကိုလမ်းလျှောက်မလားတခြားစဉ်းစားတဲ့အများကြီးအဲ့တော့စဉ်းစားရတဲ့အများကြီးတွေမှာတက်ပြီးတာမေးတယ်ဆိုတဲ့သူတက်ပြီးတာစဉ်းစားလို့ဟုတ်တယ်လို့တတိယစဉ်းစားကြတဲ့သူ environment မှာဒါရီရဲ့ experience တွေကမြင်မြင်ပဲကြားရင်ကြားမယ်လေတွေးရင်တွေးနေမယ်လေအဲ့ဒါလေးတွေ focus လုပ်ထားတော့ဘယ်လို narrow minded ဖြစ်တော့အပြစ်ပြောတာမဟုတ်ဘူးနော်လောကီမှာစဉ်းစားရတယ်အများကြီးမဟုတ်ဘူးလားမေးရတယ်အများကြီးမဟုတ်ဘူးလားဟုတ်လားဟုတ်တတိယလေးမေးတော့ကဲဒါလေးကဒါလေးကတော့ဘုံဘုံပြောတယ်သူကြိုက်မှာမဟုတ်ဘူးဒါတို့သမီးတို့တက်တည်တာစင်မတဲ့သူကြတော့ဓာကြီးရဖြစ်နေတာလေ။ဒီလိုတောင်မတူတယောက်ကဓာကြီးရဗန်ဒီပဲလို့ထင်နေပဲ။ဟိုကတချို့ကြတော့အမ်ဘလီကိုပဲဖြစ်။တချို့ကဓာကို essential လို့ထင်နေမယ် essence လို့ထင်နေမယ်။ဟိုကတော့ non essence လေ။ဒီလိုမျိုးတောင်မတူဘူးကြီး။
그래서 다만 뭐 이 자매가 폴라데 아미나로 모세 모에고 떳떳롱 생각하러 와 봐야 돼. 아니 비교해 뭐 누가 더 생각하다. 현은 그 묘한 시험. 그냥 묘로 자야 돼. 뭐 보면 묘라. 아침은 이 그냥 묘. 보면 따로 또 미로 이거 사만에 색깔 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 누가 냉차 하라. 아까 GB 60죠. 60년에 바세 모양 16년 모양. 영면 미안 다. 아무서 봐도 너가 미국도 꼭 메이지로 야마. 나도 그 미로 띠도 하비노. 피래 눈에 미래 눈 그루아 뽑이 캐네. 그루아 뽑 캐네. 아 캐다 내서도 이 크리에이션 파워. 이 프로그램도 그 크리에이션 내마 솔루션 모두 아고 나네 나마리. 나도 그 퀘션도 그 모두 크리에이션 내마 안사우도 나네 나마리. 다음에 question and answer 막 필요해 누가 저러 바로 들어 필요해 누가 저러 knowledge 보시야되니 미래 누가 저러 creation 바와 보시야되니 대표는 대표는 누구니? 그 다음에 보면 미래 그럼 막 미래 보면 와 이거 미래냐? 아, good view네 bad view 네 activity만 이게만 놓아라 마음에 맘마 ဘလို့ပြောရလဲမမေမမရှိဘူးဆိုတော့ဦးဒီဆံမဲ့ဟိုပါဒီလားတော့မမေမမကိုယ့်ဘောက်ကြည့်ရတာလားကြာလူရရတယ်ကြည့်ရတာအဲ့ကြာဒီမျိုးကိုဖြေပြီးလားကြာလားမျိုးကိုကြာလားကြာတယ်နော်ဒါမေးတဲ့မျိုးကတော့ဟုတ်ပြီနော်အမမျိုးကိုအများကြီးရှိဟုတ်ပြီမားရဲ့မှန်လေးကိုဘယ်သူကဆုံးဖြတ်မှာလဲကိုယ့်ဘောက်ပဲဆုံးဖြတ်ဖတ်တယ်မလားဒါကြည့်နော် အခုဒါနဲ့စကားပြောကြည့်တဲ့အခါမှာမားတဲ့မှန်နဲ့အကြောင်းပေါ်လာတော့မားတဲ့မှန်ကသူကဆုံးဖြတ်ပါဘူးအဲ့လိုဒီမထိုင်တာပဲမထိုင်နေတော့လမ်းလျှောက်ဒါပေမဲ့မဟုတ်ဘူးဒီလိုဆက်တော့တန်းတာတော့နဲ့စကားပြောတဲ့အခါမှာဒီလိုတရားပွဲဒီလိုအမေးဖြေမှာအများထိုင်ပေါ်ပါတော့ထိုင်နေတာအဲ့ဒါ right or wrong ตะคันนั้นถูกแล้วนะเอดีเดโมเอมบริเวชีดิถูกดิโคสิเนกุมันเนี่ยเช่นเนี่ยชินาดิอ่ะตะคัดไอ้กุมีตาชื่อเนี่ยปัดได้มันเนี่ยไม่ผิดหรอกกวยตัวจ้ะตะแม่แช่กวยอ่ะรู้มั้ยเนาะโพดาบามาไม่ผิดชินกูไม่ผิดจริงกูแต่ตู้ reason ไปอ่ะตะเมียน้องไปไปผิดชินเลยဆိုတော့ reason ไปอ่ะ ตะคุโลคิดสิจินานะอู้เปียวเนี่ยสกาโคโกวิเซนเบ้นะครับดาบะเปียวโกโกเรฟเรนซ์เบ้นะครับเลซินเนสนะครับนี่มาตานะตะตะยาเราตองนะครับนะละจ่องนะไอ้นี่มาละจ่องนะครับเอ๊ะตะมีอาจารย์เลยลีลาแล้วไม่เข้ารู้พอแล้วไม่เข้าดาบะเนี่ยเนี่ยคุณนี่เตยอ่ะไปไหนอยู่ผิดใช่ไหมครับเอ๊ะครับตะคุโกไอเดียเนี่ยโกเวโคโกเป็นเนี่ยนะโกเวตะบรุชีเนี่ยเนาะเปียวตู้เนี่ยเนี่ยตะมีนะโกเนี่ยตู้เนี่ยนะครับโกดาเนี่ยตู้ดาตะชั้นไม
เออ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 เ
Di mei kong yi kwa pomo lo so ma mei lu. Pomo lo so mei kong mani. Dame no kudo shi de. Di ka shi te nan soi pasan no ya. Eta me lok sa ni de lume gong yi. Pong na. Teke to ji yi lu da ya. Teke wa lo mo ji la yi kong kong te ya u shi da wa. Pong na. Teke wa lo mo ji la yi te ya u shi da wa. Di te ya u so de. Kong kong shi po ka blok chan sa me lo. Ada ni beluri tak ni dah tak. Di kongsi ni yang yang sih tu. Nampak tak pengguna niu masih ni, nampak orang bawa beli niu tu. Pengguna ada tak buku beli macam niu lagi. Ada tak buku macam siapa tu lor? Oga tak ada tu. Tunai oga tak, tunai oga tak, tunai oga tak, tunai oga tak. Apa beli pun bawa, apa beli pun gua bawa. Luya oga tak tu cinta nego, mesti beli tak di jahari. Pergi mana? Ada yang kuna pasai bu, ni apa sahaja sudah ring sudah dah di kamu. Kebas tiro, abel tiro, qualify sih pun ye tidak mula. Pergi mana? Kau ye sih sih, kau tak niat lu, lu bila yang main, nampak niat lu, lu bila yang main, kau tak sudah. Ada iman kita lah, nema kita. Jaya cipu ya. Hah? Jaya cipu. Iya, ada jaya cipu yang ini. Aje cipu ye cipu. Aku jadi orang dekat kalung tu aja lah. Kamu tahu sudah, beri dua macam kamu tahu lewat arus tu lor. Tambah lagi dah, ubah di. Beri pun macam ada kalung siam ni. Beri aku tu soal ada kalung siam ni. Elu dah soal mahkota kalau kamu tak mampu. Pada mana? Kamu tak mampu ni dah macam cuci lecik dah betul ni aneh tu ni. Pemuan elu tambah cek elu cek elu macam elu. Ye tiga apa? Ye cie ye tiga. Eh, ada buat demi nak kumpulan tu lepas. Nampu dah, dah. Nampai dia kau lucu ni. Bila mana nampai kau lupa dia kau tak kau lupa dia. Nampai kau lucu ni, kau tak kau lucu ni. Dah bila tu, nampai dia ye cie buma kuah mesti nama lembu soye. Kau kau tak muda lepas ni, nyalai macam cie ni. Ada mana? Ada kau nampai ni, nampai kau cie orang lupa dia kau tak ni ni. Kau tak kau cie orang lupa dia. ทำไมล่ะใช่ไหมล่ะต้องมีจังหวะออกมายากอ่ะยากเนาะคุณพ่อมุ่งเพื่ออะไรเล่นขันเนี่ยตุ้งชิ้นเปลี่ยนยังคุณพ่อมุ่งเพื่ออะไรเล่นขันเนี่ยตุ้งชิ้นเปลี่ยนยังเปลี่ยนเยอะไหมพ่อมุ่งเนี่ยคุณจะรักเยอะอะไรยากอะไรสิล่ะจุ๊บสิล่ะ แต่ก็เชื่อไม่มาหรอกแต่ก็เชื่อไม่ดูไม่มาอ่ะพูดมาแต่เนี่ยก็เชื่อเพราะพ่อมาลาบิ้งวันยามาใครพนองในปากอ่ะพูดแต่เนี่ยก็เชื่อไม่มาจะได้ฟังกูยังไงยังไงเดียวอ่ะพูดแต่เนี่ยก็เชื่อไม่มา Intention in Buddhism is very important. The meaning that, but sometimes if intention and consequences are both, which one is more? For example, if one person kills someone unintentionally, but that person tewa eh. Ya, itu kita yang berjuang ini dulu ya, dan nyaman dulu ya, deh. Kami dulu tak tahu tu dia lagi. Ni kau? Ya. So that's the first case. Second case if the person intention shi eh. Lu taji ne, but how lu man debu, but lu a bo, bo so le. And the meat, oh, we choose the meat, we go. And we know the bao wang la, ma bao wang la, sen la. Na bai ni si ba ne? Ta bai na, no le su kia ma la, abhi ma? Knowledge of Hiyamana, understanding of Hiyamana. Understanding of Hiyamana.
Tiyong Biang Yoyi, right understanding Yang Ong Kiya Mala, knowledge in Yang Ong Kiya Mala. Tabi Yoyi, right understanding Suraga, misunderstanding or remove learning. Misunderstanding sa tira na? Misunderstanding chi in bache de? Mistake learning. Mistake sa la brunda ong kita ro. Misunderstanding ong kita. Kena? Ano pumong na misunderstanding ma chip si lure the right understanding the need yung wisdom and yung ati niyan kinyan tuwa ong may piyo pijin. Sinsa kwi kota ong may piyo pijin. Who do that Yahoo Gado, Homo Pioma Ho? China Kuja. Who do that so that a Sao Pema, Pala Yone, Yame Hamid or Homo Thing of Yolu? Sao Pasi Geneti, Buddha Palanet. That's Sao Palandu Yale of Pima, Pima Sao Lady Women, no? And I don't know who's up. I would be the mean meal of that Sao Pema, Bana Nashi, the Loma Bana Nashi. So, Tema, Pitana, Name, Hagumu, Pitin. Intention, I don't know. Intention, her main cause. Intention, there are two types of the intention. Wise intention and unwise intention. Now, let me know. Wise intention will value the coin, Yoni Dominati Bara, Sita Kalu Ko. Unwise intention will Ayodi Domanadita, Sikama Kamuluko. Hagojido Api, cause it dependent body of karma. Whatever you do, whatever you speak, whatever you think, with proper intention, wise intention. You do not associate with your mind when you do, when you act, when you speak, when you think. Do not associate with improper intention and unwise intention. အဲ့ဒီကိုနှစ်ခုကိုကြည့်တော့အားဖြင့်အဖြေကအတိညာဉာဏ်ရှိတဲ့အင်တန်ရှင်ကကောင်းတာမျိုးဖြစ်စေအတိညာမရှိတလွဲမားတဲ့မသိတော်တဲ့အတူရအခေါ်နှလုံးသွင်းတာဆိုးတာဖြစ်စေဒါနဲ့တမိမိနဲ့မိဖို့မှာအင်တန်ရှင်ကအဓိကကြတာကဝိုက်စ်အန်ဝိုက်စ်အဓိကကြတာပါဒနော်ဝိုက်စ်အတန်ရှင်ဖြစ်ရတယ် အဲ့ဒီအပေါ်ခုနပြောခဲ့တယ်ဒါပေမဲ့ဘုံဘုံထည့်ပြောခဲ့တယ်မစ်အန်ဒါစတန်ဒင်းရှိရင်မစ်တိတ်တွေလုပ်တယ်မစ်ဆပ်ပေါ်တူနေတာအဲ့ဒါမဟုတ်လားအဲ့တော့ဒါကအသေးစိတ်ပြောတာပေါ့တာမမယ်တမိမှာမစ်အန်ဒါစတန်ဒင်းရှိရင်တမိဘယ်သူ့ကိုပဲပြောပြောဟုတ်တယ်နော်မစ်ယူစ်လုပ်တော့မယ်မစ်အပ္လိုင်းလုပ်တော့မယ် အဲ့တော့အဲ့ဒီကလည်းကွန်စီကွန်ဆက်စီရပြတော့မှာဂိုတိဖက်မလာနိုင်တော့ဘူးလေဒါဒီဖက်တွေလာတော့တယ်ဒါကြောင့်အဓိကကအင်တန်ရှင်လို့ပြောကြတဲ့သမီးပြောခဲ့တဲ့စကားလုံးမှာရှိရပါလိမ့်ချက်တွေကမလဲပါဠိလိုပြောနေတော့အသိဉာဏ်စိတ်ထားပါဘုရားအာယောနိတော်ဆိုတော့အသိဉာဏ်မရှိတာစိတ်ထားဆိုးတာအဲ့ဒါကဘုရားအဓိကကြတာလို့လက်ခံတယ်နော်အေးပါ เออดูเมมมาเลยเซมเนี่ยสลามเนี่ยเลยยาวหมดเนาะใช่ครับไม่มีเมจินเนี่ยตาดิตะมีดิไม่จูดอกเออตะเนี่ยเจนเนี่ยยาวนะดูก็ยาวอยู่ใช่ครับเออเปล่าก็ไม่ชัดชินพูดดีเลยอ่ะครับเออแอสโซก็ชาเนี่ยว่าไอ้ไส้บอกเอาขึ้นมาดูบางอยู่ขึ้นมาสักทีก็อะไรเซมมาแล้วก็ขึ้นดีหมดเลยอ่ะครับ အဲ့ဒါဆိုဘယ်လိုမျိုးဖြစ်စီသမီးအဲ့ဒီမှာအခုသမီးမိတဲ့မိကောင်ကနော်သမီးဖတ်တာလည်းပြန်ဖြစ်ကြည့်ရတယ်လက်ကနှစ်ဖက်ပါနှစ်ဖက်ပါဘယ်သာမှညာတာဟုတ်ပြီနော်တကယ်ချင်းနှစ်ယောက်အခက်အခဲဖြစ်နေတာကိုသမီးကနှစ်ယောက်လုံးတကြိမ်နဲ့မကူညီနိုင်တာကသမီးအရင်ချင်းနဲလို့မဟုတ်တာဟုတ်ပြီနော်ဒါလည်းချက်စင်းတာ သမီးညာတဲ့ဆိုညာနဲ့ပဲစာရေးမယ်စာမယ်ညာဘက်တဲ့ကျိုးသွားရင်လို့ဟုတ်လားညာနဲ့တန်အောင်လုပ်ထားမယ်ဘယ်လဲတန်အောင်လုပ်ထားမယ်တမ်းမီသမီးမှာကနှစ်ယောက်လုံးမကူညီနိုင်တဲ့
အရင်ချင်းရှိပါတယ်ဆိုရင်ဒီမေးခွန်းဒီပြဿနာဖြစ်ရမလို့လက်ခံလာတစ်ချက်အဲ့တော့ဒါကိုကြည့်တော့အပြင်ကိုယ်ကအရင်ချင်းပြောက်ဖြစ်တာဟောခုဘုံဘုံဒီမှာမိုင်းဘယ်ဘယ်နဲ့တိုင်နေတယ်ဘယ်တန်းညာတန်းဆိုလို့ပြောတယ်ပြောတယ်ဟုတ်တယ်နော်ဘယ်နဲ့တောင်ပြောတယ်ညာနဲ့ကျင်တာကိုယ့်ကိုယ်ကိုအရင်ချင်းရှိဖို့အရေးကြီးတယ်လို့ဒါလေးမြင်တော့ ကျုပ်ကခက်ခက်ပြဿနာဆိုတာဒီဘာလို့ခက်ခက်ပြဿနာဖြစ်တာလဲဆိုရင်ကိုယ်အရင်ချင်းရှိဖို့ပဲအရင်ချင်းရှိတဲ့သူမှာဘာပြဿနာမှမဖြစ်ဘူးဘာအရင်ချင်းလို့ငွေရှိတဲ့သူမှာငွေမရှိလို့ဖြစ်တဲ့ပြဿနာမျိုးမဖြစ်ဘူးသူပညာမရှိတဲ့သူမှာပညာရှိတဲ့သူမှာပညာမရှိလို့ဖြစ်တဲ့ပြဿနာမျိုးမဖြစ်ဘူး အဲ့တော့ဘုံကဒီသာလို့သမီးမေးဖို့နဲ့ပတ်သက်ပြီးပြောရင်ဘာလို့ပြဿနာဖြစ်တာလဲဆိုကိုယ်ရင်ချင်းရှိလို့ပဲကိုယ်မှလည်းအရင်ချင်းရှိတာရင်ဖြည့်တာရင်ပြည့်နေဘာမှပြဿနာဖြစ်စရာမလိုဘူးဆိုတော့အမေရမချင်းလို့တတ်သိမယ်အာမပါဘောင်းနဲ့တတ်သိကြပြီအဖေရမချင်းလို့တတ်သိမယ်ဆိုကိုယ်ရင်ချင်းကချစ်အောင်မနေတတ်တာလीကိုယ်ရင်ချင်းများလို့တတ်သိကြတာလीအာဒီပရိရှင်ကြီးဟိုပရိရှင်ကြီးလောက်မနေ ကိုယ့်ရဲ့ချင်းများလို့စိတ်ညစ်ပြဿနာဖြစ်ပြီးတတ်နေကြတာကိုယ်ကအရင်ချင်းရှိတာဘာမှပြဿနာမဖြစ်ဘူးလေဒါတစ်ချက်နော်နောက်တစ်ခုကတမီးသူတို့လည်းအောင်အစီအမံကြီးကိုကိုယ်ကူညီခြင်းအနိမအဝေးလာအင်ဖရမန်နော်လာကိုရှိမာရီနာကိုရမာလာကိုလည်းနိမအဝေးလာဆိုတော့ကိုယ့်ကူညီခြင်းနဲ့နှစ်ယောက်လုံးကိုကူညီအောင်တော့ depend on them လေသူတို့ဘာလုပ်ကြည့်လာလဲ ဘလောက်ပဲစီကူကောင်းတဲ့ဆရာဝန်ဖြစ်ဖြစ်သိမဲ့သူကဘလောက်မှကုမရဘူးတမီးဟုတ်လားရှင်းလားလက်ခံလားဘလောက်ပဲစီတမကောင်းတဲ့ဆရာဝန်ကြီးဖြစ်ဖြစ်သိမဲ့သူကဘလောက်မှကုမရဘူးဘလောက်ပဲပုံနဲ့ကူညီတဲ့လို့ရွှေဘုံငွေဘုံပေးအရေးကြီးထုတ်ပေးပြီးပြင်းတဲ့သူကတစ်ဖြစ်ပြုံလို့မရရှင်းတဲ့သူကတစ်ဖြစ်ပြုံလို့မရလက်ခံလားဒါပေမဲ့တမီးမေးဖို့လို့ဒုတိယအဆင့်ပြန်ပြီး တမီးကအကုန်လုံးစွမ်းနိုင်လို့အကုန်လုံးကူညီအောင်တော့သူတို့ရညီမရညီမရအောင်ဟုတ်လားကိုယ်ကဘာလို့တော်တော်ပေးပြီးသူတို့ရညီမရမမရညီမရအောင်အဲ့တော့ကိုယ်နဲ့ဆိုင်တာလားသူတို့နဲ့ဆိုင်တာလားတချို့ကိစ္စလားသူတို့နဲ့ဆိုင်နေဟာကိုငါမလုပ်လိုက်ရလေချင်းဘာစိတ်ညစ်စရာလို့ရှင်းလားအဲ့တော့ဒီအဲ့တော့ပြန်နောက်တစ်ခါ အဲ့ဒီကတော့အဲ့ဒီအဲ့ဒါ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 ကတော့အဲ့ဒီအဲ
ဟုတ်ကဲ့ဒီတိရှိပါသေးတယ်အများကြီးပါညီမကြီးရွှေမင်းနေပြီဘုမဆိုရင်တော့ဘာလို့ဆိုရင်ဘာလဲဒီလိုတရားစကားဝင်ပြီးမှမေရေကတော့ဟာပဲနော်ကဲတခုပြောမယ်တမျိုးပဲပြောမယ်တမျိုးတားလို့ကဲခုဒီမေးဖို့လေးကိုပဲဖုန်းဖုန်းပြောမယ်နော်ဖော်တော့တိတယ်နော်ဖော်တော့ဖော်တော့ရဲ့အတန်ရဲ့ဒီလေးကိစ္စဘာမျိုးလဲဟမ်ဖော်တော့ကြတော့မြို့ပါဘာလို့ပေါ်လာလဲ ဘာလို့ပေါ်လာလဲတန်တော့ကြတော့ဘာလို့မြုပ်တာလဲဟမ်တန်ကြပါဘူးရေလည်းမြုပ်တာလဲဟမ်လေးလို့ဟုတ်လားရှင်းမှာသူကရှင်းလားဘယ်နဲ့ဘုံဘုံပြောတော့မလို့တန်ဆိုတာရေလည်းမှာပေါ်လာမြုပ်လားဒါမျိုးကိုတင်တာရှင်းကြည့်ရဖို့နဲ့လောက်တာဟမ် ဒီခုနေ့ရှင်းကြည့်ရဖို့နဲ့လောက်တာလားမြုပ်တာဟမ်ဘာလို့ပေါ်သူရင်ပေါ်ရမကဘူးသူ့ပေါ်တော့ကုန်နေတင်လို့ရသေးတယ်ရှင်းမှာခုပြောတာဒီလောက်ဟာဆိုတာငိုတာပြောတာဟာအကုသို့အလုပ်ကြီးပါလေးတွေမြုပ်မှာပဲလို့ဆိုလက်ခံတယ်ဘုရားတော်လေး လေးတို့မြုပ်မဲ့ပန်းအောင်မှလုတ်တက်နေပါသေးတော့ဘောကတော့လုံးတောက်သူများအောင်တင်လို့မရဘူးလားရှင်းလားခုပြောတာအမေနားမလဲပါဘူးအဲ့ဒါအဖေနားမလဲပါဘူးဘုဘုံပြောကြတာတက်ခံတာတည်းအဲတိုက်သူမှန်တယ်တဘောကတော့တခုတော့ရှိတယ်တတိယအမေနဲ့ပြိုင်ရင်းမှလာမရင်းလား အခုဘုံကဘာအရင်ကအမေအဲ့ဒီကမှတမီးရေအခုဘုံကပြောပါမယ်ခုတမီးကိုအဖြေပေးလိုက်ပြီးနားလဲအောင်ပြောလိုက်တော့တမီးနားလဲသဘောပေါက်ပါတယ်ဆိုရင်အမေကိုလုံးဝမငင်းပါနဲ့ဟုတ်ပြီနော်ဘာလို့တော့ဆိုတော့တမီးရေတမီးမှအမေဗျာတယောက်ကြည့်ဟုတ်တယောက်ဖြစ်အေးဘုံအမေပါဆုံးတယောက်ဖြစ်ပါဘီအမေလေးတယောက်ထဲတောင်မှတဲ့အောင်မနေနိုင်တဲ့ကောင်မလို့ဘုံကတမီးကိုပြောမခံနိုင်ဟုတ်ကဲ့ ဒီနံကိုပြောတာအတိအញ្ញကြီးတာလေသူနဲ့အတိအញ្ញနည်းတဲ့သူနဲ့ဘယ်လိုပုံညင်းပါလဲအခုဘုံဘုံပြောမိတာတွေကသူများနဲ့ညင်းဖို့လားမညင်းအောင်လားဒီကြီးကတော့နော်အေးပါဦးကဲနောက်တစ်ယောက်အပေါ်ပါတမီးကတော့တောင်းတောင်းမှာတကယ်ချင်းတရားနာပါတော့ဖြစ်တဲ့ကိစ္စလေးမျိုးတော့ အဲ့ဒါဆိုလည်းဆိုတမီးကပုံမှန်ဆိုရင်တကယ်ချင်းအကောင်လုံးနဲ့တော့အရန်တဲပေါ့နော်ဟိုသူတို့ရဲ့ရမ်းစာနေတမီးကအရန်တော်တော်သိစိတ်မစိုးတော့ဘော့အဲ့ခါကျတော့သူကတရားကြတော့တမီးကိုပြောတမီးစာနေရဟောရယ်တမီးစာနေရအချိန်မှာသူကကြက်သားကိုစားပြီးသူကတမီးစားသူကရိုးရိုးအဲ့ဒါကိုတမီးပြန်နေတောက်ထည့်လိုက်တမီးကအဲ့ဒါကိုသိမစိုးဒါပေမဲ့တမီးကစိတ်မကောင်းဖြစ်သွားတယ်ဟဲ့နင်ရေလုံးရတယ်တော့လို့ကတမီးစား
เอาเปลี่ยนเรื่องเข้มแม้เรื่องเนี่ยทุกสายก็เยอะเลยอ่ะถ้ามันน้อยแล้วไอ้หมูเนี่ยเปลี่ยนเยอะแล้วค่ะเยอะแล้วอ๋อมันมาไม่ค่อยชนะแล้วสมมุติค่อยค่ะแต่แม้อะกูจะท้าอยู่ในตัวสภาเดียวเนี่ยตะแกงเนี่ยก็ว่าอยู่ไว้ดิตะเมียวเนี่ยก็สภาเดียวค่ะแล้วไอ้ถ่ายอยู่ไว้ช่วยหายเช่นตะบี้ตะมีรู้ด่าอยู่ดิสิกูก็ตะเมียวตะบี้นี่แหละตะหลุต่วยอย่างเลยสมมุติกูมงด่าได้คํา ผมบอกเยอะจริงๆสภาดิอ่ะตะทุตะปุยอายไปเยอะเนี่ยไอ้ดิหามิ้วสู่อ่ะดูโหโหตะชายัวหาโดมหาโดตะวงตะยงบะหุตะเนเนะสู่ซะผมว่าผีบงว่าตะมิ้วตะมิ้วสู่ยผีบงว่าตะมิ้วผีอ่ะเอาล่ะโหยัวมาสู่ยกวยบะลุผีอ่ะมาลุสู่ยัวนี่บาดิบะหุตะเนเนะสู่ดิจังอ๋อ ตะมีเอเซนน่ะจะกินน้ำมาตะมีโอเคล่ะบ่รู้เนาะพอยัวก็บ่รู้ตามันกูบ่ได้บ่คุตะเนเรดูดิโอเคมาบ่ตะมีเอเซนน่ะกินน้ำมาตะมีเนี่ยน้องมาดูดูโหดีใจเลยน้องมาปี้ไล่น้องไล่ตะซาเกเรตะเนเนี่ยคุชีเลดูล่ะเอาล่ะเกจีน้องมาตะเนเนี่ยคุชีเลดูล่ะถ้าแต่มาเรย์ 1 2 3 4 5 ตะกะบาวาอี้เปผันลงมาโหลฮะอยู่ดาโคอะอยู่ในมันตีบะล่ะเอ้อแล้วไอ้โหลโหมายัวเลยส่วนไอ้โหลเปียวออกมาบ่ห้องน่ะปะตุเนี่ยก็บีปะตุจอกเนี่ยสิ้นเนี่ยมาโหลดีโหลจอกเนี่ยสิ้นเนี่ยขันมาล่ะดีม้งจอกเนี่ยสิ้นเนี่ยขันมาล่ะดีโบเป็นนี้จอกเนี่ยสิ้นเนี่ยขันมาโหลกูจะเก็บโบเป็นนี้เด้มีสรุปกုံแดดตาเว้ยกูจะเก็บโบเป็นนี้ตะเนี่ยโคหิโคตัวล่ะเว้ย ไอ้นี่บ่เป็นน่ะตะตะพี่แล้วกูก็อายุถ่าเลยกูมาล่ะโหไอ้หลุเปียวออกมาบ่นี่ตะชาซะอีกเนาะดีมาတော့บ่เปียวบ่ทีมาတော့บ่มีห้องตะมีพ่อมาบ่ซุอเส้นแดงนี่ก็ตู่เด้โหลมาเทินโหลนี่ตะเล็กจริงจ้ะเนาะนี่อ่ะเอจูเคทเต็ดจ้ะเนาะกว่าเลยนี่พ่อน่ะตะเส้นนี่ตะเส้นนี่เปียวได้อ่ะอันตรายนี่ตะตะมนต์น่ะโอ้ตะบี้อ่ะตั่วจีบ้านเอ้แน่ๆนี่မျိုးမျိုးတော့ဆန်လာတယ်အဲ့ဒီဟို ไอ้จุดนี้เนี่ยมันผิดไปหมดไม่ชัวร์ไม่ผิดดีอ่ะแล้วตะบี้เราจะเอาไอ้จุดนี้เนี่ยได้ผิดเนี่ยมันชัวร์แล้วผิดดีกูแท้ตรงตาเนี่ยฉิ่นเนาะอย่างนี้มันเปล่าฉิ่นอย่างนี้เดี๋ยวโหลส่วนเนาะเปล่าผิดหาล่ะบ่อ๋อดีเดียวเนี่ยเว้ยแพ้ไปตีจริงล่ะดีเดียวเนี่ยเว้ยบอกว่าไอ้ตีตัวจริงน่ะล่ะแต่ฉันไม่ด้วยจริงนี่ไม่ใช่หรอกนะไอ้ไอ้โหลเปล่าจริงน่ะบ่ดีมาတော့ไม่เปล่าหรอก มาတော့ไอ้โหลเปล่าโหตามตะบี้เราไม่ใช่แต่สกามันไม่เปล่าโหโชยนี่โหไม่เปล่าเดี๋ยวต้องตรงๆลงน่ะมาตรงมาอ๋อมันนี่ดีเดียวเนี่ยไปผัดตีจริงนี่ล่ะฮะเอ๊ะไอ้โหลเปล่านี่ไปไม่เปล่าไม่เปล่าจริงไม่เปล่าเยอะผู้นี่ไอ้โหลเปล่าฮะไอ้ที่มาเปล่าจริงอ้าวฮะไม่เปล่าจริงสมมุติเปล่าจริงไอ้จองเปล่าอย่างนั้นเลย ไอ้ที่มาเปล่าจริงคุณบอกเปล่าจริงนะจองเปล่าอย่างนั้นเลยมันก็จริงเนี่ยจองเปล่าอย่างนี้แต่ที่มาคุณบอกเปล่าจริงนะจะเอาดิแล้วตะบี้เราเนาะดีดีนายงามมาเดี๋ยวเราขึ้นมีโตเด็ดๆนายงามมาเดี๋ยวเราเอจุเคทเด็ดๆขึ้นมาชูอะไรขึ้นมาโอเพ่นมายด์เราขึ้นมาพอมุทัศน์ตาเลยสรุปคุณบอกเปล่าจริงนะดีจ้ะเราตะมีโอ้บ่ได้เปล่ามาเปล่ามาล่ะลักษณะมาล่ะสักทีโทรมีซ้นซ่าเราไปซ้นไม่ออกไปครับแล้วแต่ที่มาเปล่ามาล่ะคุณ
ပြောမှလည်းဘယ်သူနဲ့ပြော။ Oh yes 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 ။ဟာတာတာပြောပြီးနောက်မှပြောဘာ။ဟုတ်လား။အေးတမီးပြောလိုက်တော့လည်းတခေါက်မယ်။ဟုတ်လားနော်။အဲ့ဒါတမီးခေါ်တယ်နော်။သူညာကိုမကောင်းလုပ်မိမှထက်ကိုယ့်ကိုမကောင်းလုပ်ခံရတာတော့အရသာရှိတာမရှိဘူး။သူများပဒံနေကိုကိုကစာပြီးသားပွားထဲ့တာလုံးမလားသူများနားမလဲမတိလို့ပဲဖြစ်ချစ်လို့ပဲဖြစ်ကိုပဒံနေကိုဒီလိုလာလောက်တာကိုပြုံးပြုံးကြီးနေနိုင်အောင်နေမလားဘုံဘုံသူများကိုမဟုတ်တဲ့ရုပ်လုတ်တာဘယ်တော့မှဝါသနာမပါသလိုအဲ့လိုမလုတ်ဖြစ်ဖို့ပဲနေတယ်ကိုကတော့လုတ်ချင်တာလုတ်ကြပြောချင်တာပြောကြပျော်ပျော်ကြီးနေချင်နားလေကလားကိုကသူများကိုသွားလုံမှလားသူများကို push လုံမှလားကိုက push အလုပ်ခံတာများတာကြည့်တာ push နဲ့ပတ်သက်ပြောတာပါကိုကသူများကိုဖူးလုံမှလားကိုပဲဖူးလုံတာခံနိုင်ရတာများတာကြည့်တာလားမချူရဖြစ်ဖြစ်စိတ်ဆိုတာဘယ်ဟာလေဟုတ်လားဒါသာလို့တပီလို့ဖုံးထက်သားလေလို့ယူဆလို့ပြောတာပါအမေကကို online စမ်းမှာခန္ဓာအရာပါရှိလိုက်တာအမိပြန်မအောင်ဖြစ်ဖို့အရေးကြီးအဖေကကိုယ်ရိုက်လိုက်စမ်းမှခံရတာအရာသာရှိအဖေကိုပြန်ရိုက်ချင်လိုက်မမွေးဖြစ်ဖို့အရေးကြီးတာနေရတဲ့ဘုံကအဲ့လိုစိတ်နဲ့တာတာဘယ်အလုပ်နဲ့ကျေစွတင်ပါလဲThank you.